အမျိုးသမီးများမှရေးသားပေးဖို့သောနာနေရန်ဝတ်သတင်းစကားဇန်နဝါရီလ3ရက်ခွဲခွာခြင်းအသေးသက်ချင်းကိုခံခဲ့ပြီးသောသူတငယ်သည်တကူစိတ်စိမ်ပညာအစွမ်းတတိဂုံအတရေဘုံဝါနုဘောကောင်းကြီးမင်္ဂလာကိုခံထိုက်တော်မူ၏။ဗျာဒိတ်ကျမ်းအခန်းကြီး5အငယ်7ကိုမျိုးစုံဆိုင်ကြီးထဲသို့ကျမ၏ကလေးများနှင့်ဝင်လာသည်ကလေးတို့မြန်မြန်လေးလှူရှားကြမယ်နော်ဒုဒရီအချိန်15မိနစ်ပဲရှိသေးစားစရာများကိုယူဖို့ရန်ဆိုင်အတွင်းလျှောက်လန်းထဲသို့တားနှင့်သမီးကိုပို့လွှတ်လိုက်သည်လျှောက်လန်းနှစ်ခုလောက်ကြာပြီးနောက်တွင်ကျမနှင့်ပြန်ဆောင်ကြသည်လျှောက်လန်းတစ်ခုကနေနောက်တစ်ခုသို့အလျင်မြန်၍လျားသည်နှင့်အမျသူတို့နောက်ကနေခြေရာဆက်တိုက်လိုက်ပါလာခဲ့သည်ကလေးများသည်သူတို့ဤကဲ့သို့လိုက်ပါလာခဲ့သည်ဤကဲ့သို့ကျမထင်ခဲ့သည်နောက်တလန်းထဲသို့၍လျားသွားစဉ်ကျမသားကကျမနောက်မှလိုက်ပါလာမည်ဟုကျမထင်ခဲ့သည်သူမပါလာမှန်ကျမသိရှိသွားသည့်အခါတွင်ကျမ၏သမီးအားသူ့ကိုရှာဖို့ကျမပြောလိုက်သည်လက်ပလာနှင့်သမီးဖြစ်သူသည်ပြန်လာသည်သူဆက်သွားနေသည်သူကျမတို့ကိုမိလာလိမ့်မည်ဟုကျမထင်ခဲ့သည်ငွေရှင်းဖို့ရန်ထွက်ခွာမည်လူတန်းထဲသို့ကျမရောက်ရှိလာသည်သူတော့တားကိုမတွေ့ပါသူကိုသွားရှာနေစဉ်မှာကျမ၏သမီးကိုဇီးဝဲသည်တွန်းလဲနှင့်စောင့်နေဖို့ပြောလိုက်သည်အထက်အောက်လျှောက်လမ်းတိုင်းကိုသွားသည်သွားရလမ်းအတိုင်းပြန်လာသည့်အခါဆိုင်ကြီးအတန်းချက်စစ်မှအတန်းကိုကြားလိုက်ရသည်ဒဏ္ဍာရီကြီးစုပြုတ်၍အရှိဖက်ကိုလာပေးပါလားတင်းဤကလေးကတင့်ကိုစောင့်နေပါရဲ့ဆိုင်ကြီးအရှိဖက်ကိုရောက်ရှိသွားသည့်အခါကျမတိတိဆိုင်၏အဆိုပါထပ်မှမန်နေဂျာနှင့်ကျမ၏ဒါမတ်တရက်နေသည်ဂူရန်လေးဟာအဆိုပါနေရာတွင်ရက်နေရင်းငုံနေကပေါက်ပေါက်လို့နှစ်ထုပ်ကိုကန်ရင်းရက်နေသည်ကျမကိုမပြောဘဲနှင့်ပေါက်ပေါက်ထုပ်ကိုယူဖို့မရက်ခင်အထီသူဟာကျမနောက်မှရှိနေခဲ့သည်ထို့နောက်သူ၏အမေနာမေကိုမန်နေဂျာအားပြောဖို့ရန်ဆိုင်အရှိပိုင်းကိုတတိရှိရှိသွားရောက်ခဲ့သည်တင်စဉ်းစားမိနိုင်တကယ်သို့ပင်သူ၏မိခင်နှင့်ခွဲခွာနေလျက်ရသည်နှင့်ပတ်သက်ပြီးသူစိတ်မကောင်းဖြစ်သည်အသက်၄နှစ်အရွယ်ကလေးအတွက်ဤကဲ့သို့မဖြစ်နိုင်ဘူးလားအမှန်ပင်ဖြစ်သည်ကျမတို့အတွက်မိနစ်အနည်းငယ်လောက်သာမရေမရာဖြစ်ခြင်းသည်ကျမသားအတွက်တသက်တာချင်းကဲ့သို့ဖြစ်ပုံပေါ်သည်ဤအတွေ့အကြုံကိုကျမကြော်ဖြတ်ခဲ့သည့်အခါတွင်ဖျားရှင်ကြော်ဖြတ်ခဲ့သည့်အရာနှင့်ပတ်သက်ပြီးကျမစဉ်းစားမိသည်ခွဲခွာခြင်းကိုလည်းပဲဖျားရှင်ကြံ့ကြံ့ခံခဲ့သည်ကျမရိကဲတင်ရှင်ဖြစ်မွေးပွားလာဖို့ကဘာမီပြင်ပေါ်သို့သူဆေလွတ်လိုက်သည့်အခါတွင်သူ၏သားနှင့်သူခွဲခွာခဲ့ရသည်ထို့နောက်သူ၏တရေတီမွေးပွားသည့်သားသည်ကျမတို့အတွက်အသက်ပေးခဲ့သည့်အချိန်တွင်သူ၏သားနှင့်ခမည်းတော်ဖခင်သည်တပံခွဲခွာခဲ့ရသည်သားတော်သည်နာကျင်မှုကိုလည်းကြုံတွေ့ခဲ့ရသည်အလန်ဂျီဟွိုက်ကဖျားရှင်နှင့်တူရီဖြစ်သည့်သားတော်သည်ဖျားနှင့်လူသားအကြအပြစ်ကပြုလို့သည့်အလွန်ဆိုးဝါးသည့်ခွဲခွာခြင်းကိုသူ၏စိတ်ဝိငင်ထဲတွင်ခံစားရသည်ပျော်ရွှင်သည့်အဆုံးသတ်မှုတစ်ခုရှိသည်ကျမရိကာယပိုင်းဆိုင်ရာဖျားရှင်ထံမှခွဲခွာခြင်းသည်မကြာမီအဆုံးသို့ရောက်ရှိလာလိမ့်မည်သူနှင့်အတူသာရရှိနေဖို့ရန်ကျမတို့ထံသို့သူပြန်လာခဲ့မည်ဖြစ်သည်နာကျင်မှုကိုခံစားရသည့်မျက်ရည်ရှိတော့မေမဟုတ်ပေမဲ့လည်းဝမ်းမြောက်เสียရဖြစ်သည်ကျမမဆောင်နိုင်တော့ပါ